မအရင်တုန်းကဆရာမတယောက်ပါစာသင်နေရင်းနဲ့မောမောလာတယ်မောတော့စိတ်ရှုပ်လာတယ်စိတ်တူလာတယ်ဒေါသကြီးထွက်လာတယ်ကျမရင်ကနေအောင့်အောင့်လာတယ်ကြောနဲ့ရင်ထဲကညှက်အောင့်လာတယ်ကျမခဏခဏဖျားတယ်ချောင်းကလည်းအရန်ဆိုးတယ်1982ခုနှစ်မှာကျမအထူးကုဆရာဝန်နဲ့ပြပါတယ်အထူးကုဆရာဝန်ကကျမကိုနှလုံးဆုပ်ရှင်ကျင်းတဲ့ယောဂါတဲ့ပင်ဗီကို9နှစ်တောက်ပါလို့ပြောပါတယ်နောက်ပိုင်းမှာကျမအဲ့လိုမပြောတော့ပါဘူးအဲ့လိုမပြောဘဲနဲ့သွေးပေါင်ကအရန်ကျလာပါတယ်သွေးပေါင်ကျပြီးတော့လူကဟိုချွေးစည်းတွေပြန်ပြီးတော့ရင်းနေတုံတုံလာတာပေါ့နော်ပြီးရင်ခြေစစ်လက်စစ်တွေကအရန်မရောင်းလာတယ်ကြိုက်လာပြီးတော့ကျမစာတင်တဲ့အခါမှာကြာကြီးရက်လို့ရှိရင်လေဟိုခြေထောက်အောက်ပိုင်းကဖော်ပြီးတော့ရောင်းလာတာပေါ့အဲ့ခါမှာဆရာဝန်ကိုပြောတဲ့အခါမှာဆရာဝန်ကပနက်စနက်အစီကိုတလားတလုံးထိုးပါတယ်ကျမရစ်တက်ပင်ကို၈နှစ်နီးပါးထိုးခဲ့ပါတယ် ASO တိတာ300ရှိပါကျမ73နှစ်လောက်ကြာတဲ့အခါမှာအရန်ဖျားတာပဲဖျားတာမှလေအသားတွေကိုလုံးဝအထိမခံနိုင်တော့ဖျားတဲ့အချိန်ကလည်းအရန်ကြာတာပဲပြီးတဲ့အခါကျတော့အပူချေကလည်း105အထိရှိတယ်ဒီခါမှာဆရာဝန်ကမရတော့ဘူးတဲ့စစ်ရုံတက်တော်ဆိုတော့ကျမမင်္ဂလာတုံစစ်စေရုံမှာတလနီပါတက်ခဲ့ပါတယ်မ3ပတ်လောက် 24 hour ပေါ့24နာရီ drip နဲ့3ပတ်လောက်နေပြီးတဲ့အခါမှာတက်တာသွားပါတယ်ဆရာဝန်ကအဲကိုရိုက်ပါတယ်အဲကိုရိုက်ပြီးတော့ကျမကိုနှလုံးခွဲတော့တဲ့ကျမဒါရီနဲ့နှလုံးမခွဲပဲနဲ့စိတ်ပင်စင်ပေါ့နော်ယူပြီးတော့အလုတ်ကနားခဲ့ပါတယ်။နောက်၄နှစ်လောက်ကြာတဲ့အခါမှာကျမတက်ရှူလို့မဝတော့ဘူး။လှုပ်ရှားမှုတိုင်းမှာမောလာတယ်။အပေါ်လည်းတက်လို့မရတော့ဘူး။ရင်ကကြက်လာတယ်၊ချောင်းကဆိုးလာတယ်။ဒီခါမှာဆရာကြီးတွေကလေကျမရဲ့နှလုံးကခဏရင်မရှိတော့ဘူးတဲ့။နှလုံးခွဲပါလို့ပြောတဲ့အခါမှာကျမ73ရက်9လ98မှာရန်ကုန်စေယုံကြီးမှာနှလုံးခွဲခဲ့ပါတယ်။အဲ့လိုနှလုံးခွဲတဲ့အခါမှာတွင်းလိုက်တဲ့တွင်းမှာငှက်ဖျားပယောဂဘုပင်ဝင်သွားလို့ငှက်ဖျားယောဂကိုကုခဲ့ရပါသေးတယ်။နောက်ကျမဆေးရုံကဆင်းတော့မယ်ဆိုတော့ဆရာဝန်ကြီးတွေက ECG ဆွဲပါတယ်။ကျမရဲ့နှလုံးခုန်လုံးလုံးဝမမှန်တော့ပါဘူး။ဆရာဝန်ကကျမကို heart failure ပေါ့နော်နှလုံးအားနေတဲ့ယောဂရသွားပြီတဲ့။ဒါဒိုက်ကိုစင်ပါဝင်ဆေးလေးမျိုးတသက်လုံးတောက်ပါလို့ပြောပါတယ်။ကျမအရန်စိတ်တက်ကြပါတယ်။ဒါပေမဲ့ကျမအစားအသောက်အနေထိုင်နေအားလုံးပြင်လိုက်ပါတယ်။ဘလို့ပဲပြင်မင်းနဲ့လေ။လေးနှစ်လောက်ကြာတဲ့အခါမှာငိုအတိုင်းပြန်ပြီးတော့ဖြစ်လာပါတယ်။ဆရာဝန်ကကျမကိုရစ်တက်ပင်ပြန်ထိုးခိုင်းပါတယ်။ကျမရစ်တက်ပင်ကိုအကြောရီတက်ပြီးတော့မှခြေလေးလက်တွေကတ်လို့ရှိရင်ထိုးတယ်။ကြံလို့ရှိရင်မထိုးတော့ဘူး။ထိုးတာမမှန်တော့ပါဘူး။အဲ့ဒီအချိန်မှာပဲကျမညမလေးဒေါခင်မဝင်းနဲ့တွေ့ပါတယ်။ဒေါခင်မဝင်းကကျမကိုပိုလန်တောက်ခိုင်းတာပေါ့။ကျမအဲ့မှာပိုလန်ကိုမနဲ့နှလုံးညနှလုံးတနေ့နှစ်ကြိမ်လုံးနဲ့ခုနှစ်ပလင်းကုံအောင်တောက်လိုက်ပါတယ်။ရဟန်းကိုနေလို့ထိုင်လို့ကောင်းတာပဲ။အဲဆိုတီတာကလည်း160ကျသွားတယ်။အရင်တော့300ရှိပါတယ်။နောက်ရီတယ်ပယ်လင်းထိုးစရာမလိုတော့ပါဘူး။ကျမလေးအရန်ပျော်နေတာပေါ့နော်။ဒါပေမဲ့ကျမမောင်ဆရာဝန်ကဘာတွေလုပ်နေတာလဲတဲ့။ပြောတာနဲ့ကျမဘူးမသိဘာမသိနဲ့ပူလန်ကိုတောက်တာရက်လိုက်ပါတယ်။နောက်3နှစ်လောက်ကြာတဲ့အခါမှာကျမငိုအတိုင်းပဲပြန်ဖျားလာတယ်။ညကြလို့ရှိရင်အိတ်လို့မရတော့အေးဆက်နေလို့ပါတာကိုတစ်နေ့တစ်လုံးတောက်နေရပါတယ်။ဒီခါမှာကျမညီမလေးနဲ့ပြန်တွေ့ပါတယ်။ तू ကကျမကိုပြောပြတာပေါ့လေအစုံလုံး။အဲ့ဒီခါမှာကျမ3ရက်8လ2005မှာမနေ့ပိုလန်3လုံးည3လုံးတနေ့2ကြိမ်လုံးနဲ့ကျမတပတ်တောက်ပါတယ်။တပတ်6အနီးပါတထုပ်စီကိုလည်းတွဲတောက်ပါတယ်။ရှစ်ရက်မြောက်တဲ့နေ့မှာလင်းစည်း1လုံးပိုလန်3လုံးတနေ့2ကြိမ်လုံးနဲ့ကျမတလတောက်ပါတယ်။နောက်လင်းစည်း2လုံးပိုလန်6လုံးတနေ့2ကြိမ်လုံးနဲ့ကျမနောက်ထပ်တလတောက်ပါတယ်။အဲ့အခါမှာတုတ်ပြက်မှုကဘာလာလဲဆိုလို့ရှိရင်လေငါ့အရန်ချုပ်တယ်ပြီးလို့ရှိရင်ဘိုက်ကအရန်ပွားတယ်ကျမရဲ့အဲနောက်ဘိုက်တက်တယ်လေဒီခါဆိုလို့ရှိရင်တက်ပြစ်ထိုးသားတယ်လို့ပဲတောက်တင်းနေတာပဲထိုင်လို့လည်းမကောင်းထသွားလို့လည်းမတက်တာဘူးအရန်နေရတဲ့ခက်လို့ကျမမှောက်အိတ်နေရတယ်အဲ့မှာကျမလင်းစည်း3လုံးပိုလန်6လုံးတစ်ချိန်တောက်လိုက်ပါတယ်တိုးတောက်လိုက်ပါတယ်တစ်ချိန်တိုးတောက်တာနဲ့လေယူပြစ်တယ်လို့ပျောက်သွားတယ်ကျမအရန်ကိုအံ့ဩတာပဲအဲ့ဒါနဲ့ကျမလင်းစည်း3လုံးပိုလန်6လုံးတနေ့2ချိန်နဲ့ကျမ3လဆက်တိုက်တောက်ပါတယ်။နောက်နေစည်း1လုံးပိုလန်6လုံးတနေ့2ကြိမ်နှုံးနဲ့ပြန်လျှော့ချလိုက်ပါတယ်။15ရက်ကြာတဲ့အခါမှာတုံ့ပြန်မှုကအကြီးရွယ်လာတယ်။ဟောဒီဘဲဘဲချိုင်အောက်ကနေပြီးတော့သွေးကြောတွေကလည်းနှလုံးဘက်ကိုစူးကနေစူးကနေစူးကနေထိုးပွင့်ပါတယ်။နှလုံးကလည်းဟိုတခုခုကတင်ပြီးတော့ပေါ့လို့လှုပ်ပေးနေတယ်လို့ပဲ။ရမ်းကိုခါနေတာ။ကျမနှလုံးခါတာကိုလေတစ်ခါမှတစ်လောက်ခါတာမခံစားဘူးပါဘူး။အလဲရမ်းခါလုံးတော့ကျမငြိမ်ငြိမ်လေးနေတယ်။အဲ့ဒါည9နာရီမှဖြစ်ပါတယ်။လင်းစည်း3လုံးပိုလန်6လုံးကျမတောက်လိုက်ပါတယ်။ဒါပြင်းနဲ့မတက်တာပါ။
စနေကြတော့ပိုလန်ဆယ်လုံးတောက်တယ်မတက်လည်းမတက်တော့အိတ်လည်းမပြောဘူးအဲ့တော့တနားကြီးကြားပိုလန်ဆယ်လုံးစီတောက်နေပါတယ်တနားကြီးထိုးပြီးတဲ့အခါမှာနိုင်ပြန်တစ်ချက်ထိုးပြီးတဲ့အခါမှာကျမအိတ်ပြောသွားပါတယ်ပိုလန်ဆယ်လုံးတောက်ပြီးအိတ်ပြောသွားပါတယ်သုံးနိုင်ကြတော့ပြန်နိုးလာတယ်ကျမအဲ့ဒါလင်းစည်းသုံးလုံးပိုလန်ကုန်လုံးထပ်တောက်လိုက်ပါတယ်မနေ့အထိအိတ်ပြောသွားပါတယ်နောက်နေ့မှကျမလင်းစည်းသုံးလုံးပိုလန်ကုန်လုံးတစ်နေ့သုံးချိန်လုံးနဲ့သုံးရက်တောက်ပါတယ်နောက်လင်းစည်းသုံးလုံးပိုလန်ကုန်လုံးတစ်နေ့၄ချိန်လုံးနဲ့၅ရက်တောက်ပါတယ်နောက်ကျမလင်းစည်းနှလုံးပိုလန်6လုံးတနေ့3ချိန်နှုံးနဲ့တလတောက်ပါတယ်။နောက်လင်းစည်းနှလုံးပိုလန်6လုံးတနေ့2ချိန်နှုံးနဲ့တလတောက်ပါတယ်။နောက်လင်းစည်းတစ်လုံးပိုလန်3လုံးတနေ့2ချိန်နှုံးနဲ့5လတိတိစတိုက်တောက်ပါတယ်။5လပြီးတဲ့အခါမှာတနေ့နီးပါးရှိသွားပါပြီ။ကျမကတော့ကောင်းပြီထင်တာပေါ့။ဒါပေမဲ့ကျမရဲ့လက်ဘင်းကလေတောင့်ပြီးတော့လုံးဝစက်ကလှဲလို့မရတော့ပါဘူး။ခေါင်းကလည်းဖိထားသလိုပဲဖြစ်နေပါတယ်။ကျမမျက်နှာကလေအစ်ပြီးတော့မှမျက်လုံးနေရာမိုးနေပါတယ်။ကျောအဆိုရမ်းကိုနာတာပဲကျောအောင်နာပေါ့နော်ဒီဘက်ညာဘက်လက်ကဆိုလို့ရှိရင်အပေါ်လဲမြောက်လို့မကောင်းတော့ဘူးအောက်ကလည်းချလို့မရတော့ဘူးညာဘက်လက်ပြန်ညှိနေပါတယ်လမ်းလျှောက်ရင်ပိုးပြီးဆိုးတယ်အရန်နေရထိုင်ရတာခက်တာပဲအဲဒါကျမလင်းစည်းနှလုံးပိုလန်6လုံးတနေ့2ချိန်လုံးနဲ့ဆက်ရက်တင်တောက်လိုက်ပါတယ်လောကမတက်တာပါဘူးလင်းစည်း3လုံးပိုလန်9လုံးတနေ့2ချိန်လုံးနဲ့ကျမဆက်ရက်ထပ်တင်တောက်ပါတယ်မတက်တာသေးပါဘူးလင်းစည်း3လုံးပိုလန်9လုံးတနေ့3ချိန်လုံးနဲ့ကျမဆယ်ရက်တင်တောက်လိုက်ပါတယ်ရမ်းကိုကောင်းသွားပါတယ်အဲဒီနောက်ပိုင်းမှာတော့ကျမလင်းစည်း3လုံးပိုလန်6လုံးတနေ့2ချိန်နှုံးကို2လတိတိတောက်ပါတယ်အခုကျမလင်းစည်း2လုံးပိုလန်6လုံးနဲ့ဒီနေ့အထိဆက်တောက်နေပါတယ်ကျမရမ်းကိုကောင်းသွားပါပြီကြောက်အောင်တာလည်းပျောက်သွားပါပြီတက်တာသွားပါကျမနှလုံးခုန်တာကိုလုံးဝမကြားတော့တဲ့အတွက်ကြောင့်အိပ်ရတာလည်းရမ်းစိန်ရှိပါတယ်အရင်တော့ကျမရဲ့သေးပါမှာအများန်း190ပဲသေးအောင်ကြပြီဆို90 60အထိကြပါတယ်အခုဆိုကျမဘဲချင်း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 လိုက်120 80ပါအရန်ကိုလန်းစမ်းနေပါတယ်ကျမခေါင်းလေးလျှော်ခြင်းနဲ့ချိန်လျှော်လို့ရပြီဥွေလည်းလျှော်လို့ရပြီကျမရဲ့မျက်နှာပါဆိုရင်တော့ပါးနှစ်ဖက်ပါလေတင်းနေတင်းနေနေလန်ကွက်တင်းနေအရန်ကိုရုပ်ဆိုးတာပဲအခုကျမတငယ်ချင်းတွေကကျမကိုအသားရည်တွေဆူလာတယ်တဲ့ကျမဒီကုံမြတ်ထုတ်တဲ့ပစ္စည်း12ပြုလုံးကိုသုံးပါတယ်ကျမဒီလိုအရန်ကိုလန်းစားပော့ပါပြီးတော့လေအမြင့်တွေကိုချိန်တလောက်တက်နိုင်လို့နှလုံးရောရအောင်မိသွားပါပြီ။အကြောင်းမလို့ဒီတက်ဆောက်တက်ဆောက်လာတဲ့ဆရာမကြီးဒေါက်တာတက်ခင်ကြီး